Soe. Show mabi nehi. Anaga do tai bo win. Lola shin ha taku de do a phi. Main ma ri ya yau jari ne dan du. Che do da shi da ja he. Main ma ngwe a mya ji ma shi bu. Dai mae main ma lo myaw shin ne sait de shi ni de. Main ma a ti shi de. Main ma pinya shi de. A show mabi nehi. Ko ta ya ko si yin. Ma nyi ne. Sin ji mabi ne. A kaung myin twi tha. A tha ba ka bya le di. American tayou saung Catherine Hepburn i tin cha do ka bya le de bou phit ba di. Catherine di alon tin cha jaw ja kae do tayou saung da u phit bi 2003 khu ni twin kwe lon kae di. Aw myin mu twin ngwe a, lu a, pinya a, sedana a, lou a, asasa ya ya thauk khan a pe jin ga a ye ji di so do le Catherine i ka bya le ne pat tat bi sat sat twi sia phit la di. 1900 pye ne win jin law ga a phit pyet le de khu ko pyet pyet jin ma di. Samuel Pierpont Langley ဆိုသူသည်လေယာဉ်ကိုတီထွင်သည့်ပထမဆုံးသောလေသရဲတအုပ်ဖြစ်ကြောင်းမှတ်တမ်းများတွင်တွေ့ရသည်။ Langley သည် Smithsonian တက္ကသိုလ်၏အကြီးအကဲတအုပ်ဖြစ်သလို Harvard တက္ကသိုလ်တွင်လည်းသင်္ချာပါမောက္ခအဖြစ်တာဝန်ထမ်းဆောင်နေသူတအုပ်ဖြစ်သည်။အလုပ်အားဖြင့်ဂုဏ်ကြီးသူတအုပ်ဟုဆိုနိုင်သည်။သူနှင့်ပေါင်းသင်းနေသည့်အပေါင်းအသင်းများထဲတွင် Carnegie နှင့် Alexander Graham Bell တို့လိုပုဂ္ဂိုလ်တွေလည်းပါဝင်သည်။ Langley သည်လေရင်တိဆောက်ပြီးပြန်တန်းနိုင်ရေးအတွက် project တစ်ခုကိုလှုပ်ဆောင်လျက်ရှိရာတွင်စည်ရေးဌာနကသူ့ကိုဒေါ်လာ5000အထောက်အပံ့ပေးခဲ့သည်။1900ဝန်းကျင်ကဒေါ်လာ5000ဆိုသည့်ပမာဏမှာအလွန်များသောငွေကြေးဖြစ်သည်။သူကလေရင်ပြန်တန်းနိုင်ရေးအတွက်ငွေအားအထောက်အပံ့ရသည့်အခါတွင်လူတော်လူကောင်းများကိုလည်းစုဆောင်းခြင်းပြုသည်။သူ့အိမ်မက်ကိုအကောင်အထည်ဖော်ရန်လူတော်တွေနှင့်အဖွဲ့တစ်ခုဖွဲ့စည်းပြီးလေရင်ကိုစတင်တိဆောက်သည်။သူတို့တွင်ငွေအားလူအားပစ္စည်းအားတွေပြည့်စုံနေပြီးပြည်သူတွေကလည်းလန်ကလေးတို့အုပ်စုတည်ထွင်နေသည့်လေရင်ပြန်ဆိုသည်မှာဘယ်တော့ပေါ်ထွက်လာမည်နည်းဆိုခြင်းကိုမျှော်လင့်ဆောင်စားနေကြသည်သို့သောလန်ကလေးတို့တည်ထွင်သည့်နေရာနှင့်မိုင်ယာကျော်လောက်ဝေးသည့်အိုဟိုင်းယိုးပြည်နယ်ဒေတန်ဆိုသည့်တောရွာလေးတစ်ရွာတွင်ဝဲလ်ဘာရိုက်နှင့်အိုဘယ်ရိုက်ဆိုသည့်ညီနောင်အုပ်ကလည်းသူတို့နီးသူတို့ဟန်ဖြင့်လေရင်ကိုတည်ထွင်နေသည်ထိုညီနောင်တွင်အထောက်အပံ့ပေးမည်သူလည်းမရှိငွေကြေးလည်းမရှိဖခင်ပြည်သူ၏မြေအောက်အလောက်ခန်းတွင်စပိန်ပစ္စည်းလေးတွေနှင့်လေရင်ပြန်ကိုတိတ်တိတ်ခိုးကာတိဆောက်နေကြခြင်းဖြစ်သည်။ထိုညီနောင်သည်ကကောလိပ်ကျောင်းကိုပင်တက်ဖူးကြသည်မဟုတ်အင်ဂျင်နီယာဘွဲ့ရတွေလည်းမဟုတ်အစိုးရထံကလည်းမြေသီးထောက်ပံ့ခြင်းမျှမရ။စပိန်ဆိုင်မှာစွန့်ပစ်ပစ္စည်းလေးတွေနှင့်လေရင်ကြီးတစ်စီးကိုလေထဲတွင်ပြန်တန်းနိုင်ရန်ကြိုးစားနေကြသည်။1903ခုနှစ်ဒီဇင်ဘာ18ရက်နေ့သမိုင်းတွင်ပထမဆုံးလေထဲသို့ပြန်တန်းနိုင်သည့်လေရင်ကိုထိုရိုက်ညီနောင်ကလှောက်ဆောင်ပြလိုက်သည်။ငွေအားလူအားပညာအားအစိုးရအားတွေအထောက်အပံ့ကောင်းစွာဖြင့်လေရင်တိဆောက်နေသောလန်ကလေးနှင့်အဖွဲ့ကလေထဲကိုဘာမှမလွတ်တင်နိုင်မီမှာပင်ရိုက်ညင်အောင်သည်လေရင်စုပ်ကလေးနှင့်လေထဲကိုပြန်တန်းပြလိုက်နိုင်သည်ကိုမမေ့သင့်ပါရိုက်ညင်အောင်လေထဲတွင်လေရင်ပြန်ကိုပြန်တန်းနိုင်ခဲ့ခြင်းသည်ကံတရားကြောင့်မဟုတ်ရိုက်ညင်အောင်မှာရောလန်ကလေးမှာပါလေထဲကိုပြန်တန်းနိုင်ရမည်ဆိုသောတူညီသည့်စိတ်ကူးတွေရှိကြတော့လေရိုက်ညင်အောင်၏လက်တွေ့ကြသောတည်ခြင်းတည်ပါစေဆိုသည့်စွန်စားလှုပ်ဆောင်လိုစိတ်ကပို့ပြီးရှေ့တန်းကိုရောက်သွားသည်ထိုညီနောင်နှင့်မြည်သည့်အထောက်ပံ့များမရှိဖခင်ဖြစ်သူကိုယ်တိုင်ကပင်အာမပေးသူတို့အဖေမသိအောင်အဖေရောင်းသည့်စပိန်ပစ္စည်းဆိုင်မှာပစ္စည်းလေးတွေနဲ့ခိုးလုခဲ့ရသောလေရင်မှာကဘာပေါ်တွင်ပထမဆုံးလူတွေကိုအံ့အားသင့်အောင်လှုပ်ပြနိုင်ခဲ့သည်ကိုမမေ့သင့်ပေအောင်မြင်မှုတစ်ခုတွင်လူတွေကိုဂရုစိုက်နေသည့်ဆိုခြင်းကပင်ကြဆုံးခြင်းဖြစ်နေသည်ကိုလုကိုလုကိုတာဝင်ကိုထန်းကိုရီမန်းသည့်ပန်းနိုင်ကိုအရောက်လန်းကိုလန်းကိုရှောက်နေသူများတွင်ဘာကူမှမျော်လင့်ဆောင်စားကတွေ့ဝေငေးမောနေခြင်းမရှိရိုက်ညီနောင်တို့လိုလူငယ်လေးတွေဤစိတ်ဓာတ်ကိုလေးစားဂုဏ်ပြုရမည်ကိုလောက်ကိုလောက်ပြီးလေထဲကိုပထမဆုံးတက်နိုင်သည့်လေရင်ကြီးကိုစီးပြနိုင်ခဲ့ခြင်းမှာထိုခေတ်ကစိတ်ကူးအိမ်မက်တွေကိုပထမဆုံးအကောင့်ထဲဖော်ပြလိုက်ခြင်းဖြစ်သည်လောက်ရမှန်စေတနာမှန်လမ်းကြောင်းမှန်ပညာမှန်သောအခါတွင်အောင်မြင်မှုတွေရသွားသည်ဇွဲကြီးသောလူငယ်တွေကြောင့်သာလျှင်ကျွန်တော်တို့လေရင်ဆိုသည်ကိုစောစီးစွာမြင်တွေ့ခွင့်ရခဲ့ကြပါသည်ဇွဲအလုပ်တစ်ခုကိုအားမလျော့ပဲဆွဲဆွဲမြဲမြဲလှုပ်ဆောင်နိုင်သောတတိဆရာကြီးတင်ညွတ်နားထောင်ပြီးတဲ့မိတ်ဆွေတွေအားလုံးလည်းဇွဲရှိရှိနဲ့အောင်မြင်မှုပန်းနိုင်ကိုအရောက်လှမ်းနိုင်ကြပါစေ